กอาลองเนาะจนเราไม่สวยดีเมฆลาบ่เปียจนเราทีนี้ญามาจนเราไม่สวยดีโหเต็มปะไปเจนต่อเจ้าญาติอ่ะบาแล้วสุดฉิงเองดูดูเดียวโหนายซีนายเจนเลยสู้จักบ่ตุไอ้หลูโหนายอ๋อบ่รู้เล่าออกมาเลยสุดาโหจนเราเปล่าๆไปมั้ยนอกตะคูอ่ะกูเยโรงงานนี่ไซบุ๊กเต็มมั้ยโรงงานนี่อสปิ้วมั้ยအဲ့လိုမျိုးအစပြိုးပြီဆိုလို့ရှင်မိမိရဘာနေသားသမီးလဲကိုယ့်ရဲ့နေနံနဲ့အကျိုးပေးသောလုပ်ငန်းစတင်စေသောစိုင်းဘုတ်တင်ခြင်းလုပ်ငန်းကိုစတင်ခြင်းဈေးရောင်းခြင်းစသည်အပြင်ကုမ္ပဏီကိစ္စလုပ်ငန်းကိစ္စမိမိကိစ္စမျိုးတွေပဲဖြစ်ဖြစ်ဘလို့နေသားသမီးကိုစတင်ပြီးတော့ဦးစီးခိုင်းတာနောက်ပြီးတော့ရှင်သူတို့ကိုအကူအညီတောင်းပြီးတော့စိုင်းဖို့တင်ခိုင်းတာလုပ်ငန်းစတင်ခိုင်းတာအဲ့ဒါလို့စသည်အပြင်အောင်မြင်ဖို့အတွက်ကိုလှုပ်ဆောင်ရမည်နေသားနေသားလေးတွေကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်အဲ့တော့ပထမဦးစွာကျွန်တော်ပြောပြပေးခြင်းတဲ့အကြောင်းအရာလေးကပါလဲဆိုလို့ရှင်လူတူတယောက်ကိုနိုင်အောင်လုပ်တဲ့နည်းလေးပါပဲအဲ့တော့တူတယောက်ကိုကိုကမိမိပြောသမျှစကားအောင်စေခြင်းနဲ့နိုင်စေခြင်းနဲ့အဲ့လိုနိုင်စေခြင်းနဲ့ဆိုလို့ရှင်ကျွန်တော်တို့အင်္ဂဝိဇာနီးလေးတစ်ခုကိုများသောအားဖြင့်သုံးရတယ်အဲ့အင်္ဂဝိဇာနီးလေးကပါလဲဆိုလို့ရှင်သူ့ကိုနိုင်လို့စဖို့ကိုတဲ့တင်းငွေသားသမီးကိုနိုင်ခြင်းနဲ့ဆိုကြပါစို့အဲ့တော့တင်းငွေနေနံနဲ့စတင်ပြီးတော့6ခုမြောက်ကိုရေတွဲရတယ်ပထမဦးဆုံးတင်းငွေတင်းလာအင်္ဂဗုဒ္ဓဘူးကြာသာပလီတောက်ကြာဟိုကတောက်ကြာအဲ့တော့တင်းငွေသားသမီးကိုနိုင်ခြင်းရင်တောက်ကြနံပေါ့တောက်ကြနံဆိုတော့အတွက်ကြောင့်6ခုမြောက်နဲ့ရိုက်ရတယ်6ခုမြောက်ကိုစားပြီးပြောရတယ်အဲ့တော့6ခုမြောက်ကိုထိကင်ပြီးတော့ပြောရတယ်အဲ့ဒါကကိုယ့်အတွက်အဆောင်ပဲကိုကတင်းငွေသားသမီးကိုနိုင်ခြင်းနဲ့ဆိုကြပါဆို6ခုမြောက်ပေါ့အဲ့တော့6ခုမြောက်မှာဘာရှိလဲဆိုလို့ရှင်တောက်ကြဖြစ်တယ်ဆိုတဲ့အတွက်ကြောင့်တပြေသီးစားပြီးတော့စူတောင်းတာတရေသီးစားပြီးတော့สู่ดาวน่ะตะจาเล่เนเน่ซ้าပြီးတော့สู่ดาวน่ะအဲ့ဒါလို့ဟာမျိုးပြောရဆိုရတယ်အဲအဲ့ဒီတိုင်းလောက်ရတယ်ဒါက6ခုမြောက်သည်သူ့ကိုနိုင်နဲ့နီးပါပဲအဲ့တော့တင်းလာသားသမီးကိုနိုင်ခြင်းနဲ့ဆိုကြပါစို့တင်းလာအင်္ဂါဘုဒ္ဓဘူးကြာသာပေးတောက်ကြစနီနံနွားနို့တောက်ရင်ပြောလို့ရတာပေါ့နောက်ပြီးတော့စနီနံနေအများကြီးပဲနိုးစီတို့ရတာပေါ့အဲ့လိုဟာမျိုးစနေနံတမျိုးမျိုးကိုစားတောက်ပြီးတော့ပြောလို့ရတယ်အဲ့စနေနံပိုင်းနဲ့သူ့ရဲ့ဓာတ်ပုံရိုက်ပြီးပြောလေရတယ်အဲ့အဲ့ဒါဆိုလို့ရှိရင်နိုင်ရောကိုပြောတဲ့စကားအားလုံးအဆင်ပြေသွားပါလိမ့်မယ်နော်အဲ့တော့နောက်တစ်ခုကအင်္ဂါသားသမီးကိုနိုင်ခြင်းနဲ့ဆိုကြပါစို့အင်္ဂါဘုဒ္ဓဘူးကြာသာတွေတောက်ကြစနေတင်းငွေအဲအဲ့တော့တင်းငွေနံပစ္စည်းတွေကိုအသုံးပြုပြီးတော့ပြောလို့ရတယ်အဲ့တော့ကြံတဲ့နေနဲ့သားသမီးတွေကိုလည်းအဲ့တိုင်းလုပ်ရင်အဆင်ပြေပါတယ်အဲ့တော့ကိုယ့်ရဲ့ဘဝမှာလုပ်ငန်းကြီးတွေအကြီးကြီးကျယ်ကျယ်လုပ်ပြီးဆိုင်းဘုတ်တွေတင်ပြီးဘာနေသားသမီးကိုဆိုင်းဘုတ်တင်ခိုင်းရမလဲဘာနေသားသမီးကိုဦးစီးခိုင်းရမလဲကိုယ့်ရဲ့လုပ်ငန်းစတင်ဖို့အောင်မြင်ဖို့ထုံးပေါက်ဖို့အဲ့ဒါလိုဟာမျိုးကလည်းစိုးစိုးကကျွန်တော်ပြောခဲ့သလိုပဲ6ခုမြောက်ပါပဲအဲ့တော့ဆိုင်းဘုတ်တင်မယ်ဘုဒ္ဓဘူးသားသမီးတယောက်ကဆိုင်းဘုတ်တင်မဲ့သူ့ရဲ့လုပ်ငန်းကြီးအောင်မြင်ဖို့ဆိုင်းဘုတ်တင်မဲ့ဆိုလို့ရှိရင်အဲ့ဒီဆိုင်းဘုတ်ကိုတင်ခိုင်းမဲ့နေသားသမီးเนาะပနဲ့တင်ခန္ဓာဆိုင်းဘုတ်တင်ခြင်းအခန္ဓာစသည်အားဖြင့်ဖွင့်ပွဲအခန္ဓာအဲ့ဒါလိုမျိုးမင်္ဂလာအခန္ဓာတွေနဲ့ပတ်သက်တဲ့အခါမှာအရင်ဆုံးအဲ့ဒီလူတွေကိုခေါ်ထားရမယ်ခေါ်ပြီးသူတို့ကိုဦးစီးပြီးတော့ဆိုင်းဘုတ်ဖွင့်ခိုင်းရမယ်ဆိုင်းဘုတ်တင်ခိုင်းရမယ်ဆိုင်းဘုတ်ใหญ่ค้านอ่ะมั้ยไอ้ตัวโหลမျိုးดากูเนี่ยโรงงานเนี่ยปัดตะบี้เออกูอ่ะก้าโรงงานอีท่องเนี่ยซูจักบาสู้เออก้าโรงงานมาไซบุ๊กตินมั้ยแล้วพี่တော့ก้าซะตินပြီးတော့มองมองมั้ยไอ้ตัวโหลหาหมูซะตินတော့มั้ยဆိုလို့ရှင်ซอซัวบุฑฑูตาตะมี้ဆိုလို့ရှင်บุฑฑูจาตาบรีตอกจาสนีตะเน็งกะลุตะเน็งลาบ่ตะเน็งลาตาตะมี้ကိုค้านมั้ยเออไอ้ตัวโหลမျိုးเล่ามั้ยအဲ့တော့ကြာသာပလီသားသမီးကိုနိုင်ခြင်းအင်္ဂါနေနံပေါ့အဲ့တော့ကြာသာပလီတောက်ကြစနေတင်းငွေတင်းငလာအင်္ဂါ6ခုမြောက်နော်အဲအဲ့ဒါဆိုလို့ရှင်ကိုယ့်ရဲ့လုပ်ငန်းတွေအားလုံးအဆင်ပြေဖို့အဲ့ဒါပေးကြပေါ့ပဲအဲ့ရာဂိုင်းနှုံးအပြည့်ပဲနော်က
จันทร์รู้ไซบูตีมาสูรุษเนี่ยอัตลุนี่เนี่ยตาทมีดีกูจันทร์รู้ว่าขออะไรขอพิลุษเนี่ยเราบอกว่าเงาดีไซบูตีมีแบบเป็นนายเป็นนายมาดีรู้รู้บ่เนาะไอ้รอไซบูตีมาลงงานสามมาสูรุษเนี่ยดีใจยามมีเต็มลมยาวเชิงคาเรยุยยาเรไอ้รอเนาะก้าวเนี่ยเชิงคาเรยุยยาเรยุยบีลงงานสามเดียร์เรไอ้รามิโอลีเรไอ้เยจีบาเรยามมีจอดลงลมยาวบ่บุนี่ก้าวยัดตาอยู่บุลูบาเรนี่ก้าวยัดตาอยู่ได้บุเลยลูบาเรเนาะအဲ့တော့နေကောင်းရက်သားကတော့နောက်ရက်ဒီမှာကျွန်တော်ဆက်ပြီးတော့တင်ပေးပါမယ်။ကဲကျွန်တော်မိတ်ဆွေတွေအားလုံးကျမ်းမာချမ်းသာလူအပ်ဆန္ဒအားလုံးပြည့်စုံနိုင်ကြပါစေ။ကျွန်တော်ကြော်စင်းဖန်ပါဗျာနော်။